မြန်မာနိုင်ငံမှာမြေသိမ်းရာသိမ်းတွေရှိနေတာကိုနိုင်ငံတကာကသိဖို့အတွက်အမေရိကန်သမ္မတအိုဘားမားရန်ကုန်ရောက်တဲ့နေ့မှာမီတောင်းကန်တပိတ်စကန်ဖွင့်ထားသူတွေကကြိုမယ်လို့သိရပါတယ်ဒီသင်္ကတော်ဥအောင်သူကပြောပြထားတာပါအစိုးရတက်လာပြီးတဲ့နောက်ပိုင်းအကြုံတပိတ်စကန်တစ်ခုလို့ပြောလို့ရတဲ့မီတောင်းကန်တပိတ်စကန်ကလူတရာကျော်ကမြန်မာနိုင်ငံမှာအခုချိန်ထိမြေသိမ်းရာသိမ်းတွေရှိနေတာကိုနိုင်ငံတကာကသိဖို့အတွက်မကြာမီရက်ပိုင်းအတွင်းမြန်မာနိုင်ငံကိုရောက်ရှိလာတော့မယ့်အမေရိကန်သမ္မတဘားရက်အိုဘားမားကိုကြိုဆိုသွားကြမယ်လို့ပြောပါတယ်အမေရိကန်သမ္မတဘာရက်အိုဘားမားကိုတရားဝင်ကြိုနိုင်မှုတက်ဆိုင်ရာရဲစခန်းကိုတွားရောက်အတည်ပြုခဲ့ပေမဲ့၅ရက်ကြိုမပြောလို့ခွင့်ပြုမိတ်မရခဲ့ပါဘူး။ဒီလိုခွင့်ပြုမိတ်မရပေမဲ့လည်းပြည်သူတွေခံစားနေရတာကိုနိုင်ငံတကာကသိဖို့အတွက်သူတို့ကတော့အိုဘားမားကိုမြို့တော်ခမ်းမနာမှာကြိုသွားမှာဖြစ်တယ်လို့အဲ့ဒီတပိတ်စခန်းကပြည်သူတွေကပြောပါတယ်။သူစီမာကအခုမြေသိမ်း၊ရာသိမ်း၊လယ်သိမ်းတွေအခုချိန်ထိရှိနေတော့မယ်။ရှိနေတော့မယ်ဆိုတာကိုသူတို့အနေနဲ့သိရင်ဒုဟိုအစိုးရဘက်ကသူတို့ကဘလို့ကိုကြီးဆောင်ရွက်ပေးနိုင်မှာလဲဘလို့ပြည့်ရှင်းပေးသင့်တယ်ဘလို့အကြံဉာဏ်မျိုးပေးတယ်ဆိုတာကိုသိသွားစီခြင်းနဲ့သိသွားစီခြင်းနဲ့အတွက်တို့သွားကြည့်တာပဲဒီမိကြောင်ကတပိတ်စကန်ဖွင့်ထားတဲ့သူတွေကစားတောက်ဖို့အတွက်အလှူခံထွက်ခံပြီးစားတောက်နေရတယ်လို့တချို့အသက်အရွယ်ကြီးတဲ့သူတွေကတော့နာမကျန်းဖြစ်လို့အိမ်ပြန်ပြီးစစ်ကူနေရတယ်လို့အဲ့ဒီတပိတ်စကန်ကတာဝန်ရှိသူတွေကပြောပါတယ်တို့မြည်ရရှိရေးတော့ကိုတို့ကတောင်းဆိုနေတာနိုင်ငံတော်ကိုတို့ကပုံကန်နေတာလည်းမဟုတ်ဘူးအစိုးရကိုတိုက်ခိုက်နေတာလည်းမဟုတ်ဘူးတမတော်ကိုအပြန်ဆိုင်လုပ်ပြီးတော့တို့ကဖီလာဆန့်ညင်နေတာမဟုတ်ဘူးတို့မြေတို့ရရှိရေးတို့ကတို့ကတောင်းဆိုနေတာတကယ်လို့တို့ကအင်အားသုံးတိုက်ခိုက်ပြီးတော့တို့ကဖြိုပြက်သွားမယ်ဆိုလေတို့ကတော့တို့မြေမင်းရမချင်းဒီမှာအသက်ပေးပြီးတော့နေသွားမယ်ဆိုတော့တို့ကသစ္စာတည်ထောင်ဆိုတာကြတယ်ဒီတပိတ်စခန်းမှာရှိတဲ့သူတွေကမိကြောင်းကအပိုင်း1နှစ်3မှာနေထိုင်တဲ့သူတွေဖြစ်ပြီးတင်းစီခံရတဲ့မြေတွေပြန်ရဖို့အတွက်တပိတ်စခန်းဖွင့်ပြီးတောင်းဆိုခဲ့တာရက်ပေါင်း234ရက်ရှိသွားပါပြီကျွန်တော်အောင်သူပါခင်ဗျာ